မင်္ဂလာပါ။ကျွန်တော်ဒီနေ့မှာတော့ဇာဖြိုးတီဟာရဲ့တိထတဲ့နဲ့ကိုကြီးကိုသေးဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားမှာပါ။စိတ်ပညာမှာကိုကြီးကိုသေးဟာအရေးတကြီးလေ့လာရတဲ့အဘယ်တစ်ခုဖြစ်တယ်လို့လူတရားကိုကိုကိုတီးဖို့လိုအပ်တဲ့အထဲမှာလေ personality ကထိပ်ပိုင်းကနေပါဝင်နေပါတယ်။ပညာရှင်တွေအများကြီးကလေ့လာခဲ့ကြတယ်လို့စစ်ဆေးမှုတွေလည်းအများကြီးရှိပါတယ်။အဲ့ဒီထဲကတော်တော်များများလက်သင့်ခံထားကြတဲ့ Fifth Personality Trait အကြောင်းကိုအနည်းငယ်ရှင်းပြပါရစေ။လွယ်အောင်အတူကောက်ပြောရရင်တော့ OCEAN လို့လည်းမှတ်ထားလို့ရပါတယ်။ဘာတွေလဲဆိုတော့ Openness to Experience, Conscientiousness, Extroversion, Agreeableness, Neurodecision တို့ဖြစ်ပါတယ်။မြမလိုတော့ဘာသာမပြောင်းတော့ပါဘူးတစ်ချက်ချင်းစီရှင်းပြလိုက်ရင်သဘောပေါက်သွားပါမယ်ဂျိုတင်မီပြောလိုတာကဓာတ်တွေဟာအဖြူနဲ့အမဲလိုဖြစ်နေတာမဟုတ်ဘူးဆိုတာပါပဲအဖြူနဲ့အမဲကြားမှာမိကိုအညိုစတဲ့အယောင်တွေရှိတယ်လို့ကိုကြီးကိုသေးဆိုတာကလည်းဟိုဘက်ဒီဘက်အစွန်းနှစ်ခုကြားကစပက်ထရမ်တွေဖြစ်ပါတယ်ဥပမာကျွန်တော်ဆိုရင်အင်ထရိုဘက်ဖြစ်ပြီးမယ်ဟောပြောခွဲတွေတင်နှန်းတွေမှာကြတော့စကားတွေအများကြီးပြောနေတာမျိုး comfort zone လေးတွေအေးအေးဆေးဆေးနေရတာကြိုက်ပြီမဲ့အတွေ့အခေါ်အယူဆပိုင်းကြတော့တအားရှည်ရွမဆန်တော့ပြန်ဘူးဒါကြောင့်ဟိုဘက်နဲ့ဒီဘက်အဖြူအမဲအစားရောင်စင်တန်းလိုမြင်စေချင်ပါတယ် Openness to experience ဒီလိုကိုကြီးကိုသေးမျိုးရှိတဲ့သူတွေဟာအတွေ့အကြုံတွေအယူဆတွေအတွေ့အခေါ်အသစ်တွေကိုဖွင့်ထားတဲ့စိတ်နဲ့လက်ခံနိုင်တယ်စူးစမ်းလို့သိရှိတယ်အစွဲမကြည့်ဘူးတယူမတန်ဘူးရှေးရုံးမဆန်ဘူးတခုခုဆိုရင်အသေးစုတ်ကင်မထားဘူးဖန်တီးနိုင်စွမ်းလည်းမြင်မှကြတယ်အစ်စ်အစ်စ်တွေကိုအမြဲရှာဖွေနေတယ် close ဖြစ်တဲ့သူတွေကတော့ပြောင်းမြန်ပေါ့တသမတ်ထဲသွားနေတယ်လုံနေရတာကိုပဲကြိုက်တယ် comfort zone လေးထဲမှာပဲနေချင်တယ်အစ်စ်တခုကိုလက်ခံရမှာအပြောင်းအလဲလုပ်ရမှာတိတ်ပြီးတော့တွန့်ဆုံနေတတ်တယ် conscientiousnessတာဝန်တည်တယ်ဘာကိုမစိုးစနစ်တကျလုပ်တတ်တယ်တည့်ရတယ်အသေးစိတ်ကလေးတွေကစဂယုစိုက်တယ် organize ဖြစ်တယ်စဉ်းစားဆင်ခြင်ပြီးမှအလုပ်လုပ်တယ်ဟောဟောတိုင်းတိုင်းမရှိဘူးစံတန်ဖိုးတွေကိုလည်းအလေးထားတယ်ဒါရဲ့စန့်ကျင်ဘက်မှာရှိနေသူတွေကတော့ easy going သမားတွေပေါ့ပျော်ပျော်နေတယ်ဖြစ်တယ်လို့နေတယ်အလုပ်ကိုလည်းကပ်ပေါ့ပေါ့ပဲလုပ်တယ်ပဲနေပဲ၍ပြီးအောင်လုပ်ရမယ်ဆိုရင်လည်းအလေးမထားကြဘူး extroversion ဒါကတော့အများသိကြတဲ့ extrovert အပြင်ဆွဲသမားတွေပေါ့အပေါင်းအသင်းများမှအပေါင်းအသင်းများခြင်းနဲ့ဘယ်သူနဲ့မဆိုအဆင်ပြေအောင်ပေါင်းနိုင်တယ်ဖော်ရွေတယ်စကားပြောရတာကြိုက်တယ်လူတွေနဲ့အတူရှိနေရရင်ပိုပျော်တယ်သူတို့ခံစားချက်တွေကိုလည်းထိမ်းမထားမျိုးသိမ့်မထားတတ်ကြဘူးinto ဘက်လို့ခေါ်တဲ့အတွင်းဆွဲသမားတွေကတော့ပြောင်းမြန်ပေါ့တယောက်တည်းနေချင်းနဲ့တယောက်တည်းလုပ်ရတဲ့အလုပ်တွေမှာထူးချွန်နေလူများလာပြီးစကားတွေအများကြီးပြောရပြီးဆိုရင်ကိုစိတ်အိုက်လာတယ်ပြင်းထန်လာကြတယ်သူတို့စိတ်လုံးကြုံနဲ့ small circle လေးထဲမှာပဲရေပတ်မဝင်အောင်ပြောတဲ့သူတွေဖြစ်တယ်ခံစားချက်တွေကိုလည်းမျိုးသိပ်ထားတာများတယ်သူတို့ဘာဖြစ်လို့ဖြစ်နေမှန်းဘေးလူတွေကမသိကြသလိုသူတို့ကိုယ်တိုင်လည်းတစ်ဖက်လူနားလည်အောင်ဘလို့ပြောပြရမှန်မသိဖြစ်နေတတ်ကြတယ် agree evenness ဒီကိုကြီးကိုသေးရှိသူတွေကတော့သူတစ်ပါးပေါ်ဂယူဆိုင်တယ်ကျင်နာတတ်တယ်လေးစားမှုထားတယ်ကိုညီတတ်တယ်ကိုချင်းစာတတ်တယ်နားထောင်ပေးတတ်တယ်ဘသူကမှသူ့ကိုရှိန်နေကြောက်နေစရာမလိုဘူးချင်းကက်လွယ်တယ်တစ်ခုခုမှားသွားရင်လည်းနားလည်ပေးခွင့်လွတ်ပေးကြတယ် agree even အသိမဖြစ်တဲ့သူတွေကတော့သူတို့ကိုသူတို့ပဲအာယုံစိုက်တယ်ကိုလိုချင်တာရဖို့သူများကိုဖိနှင်တတ်တယ်တိုက်ခိုက်မယ်စော်ကားပြောဆိုမယ်နှိမ်ပစ်လိုက်မယ်ဆိုတဲ့သူတွေပေါ့ neurodecision သူကတော့ရှေ့လေးချက်နဲ့ပြောင်းမြန်ပေါ့ရှေ့လေးခုကရှိရင်တော့ကောင်းတာတွေဖြစ်ပြီးတော့ဒီတစ်ခုရှိနေရင်တော့မကောင်းတဲ့ဘက်ကိုပိုရောက်တယ်ခေစကားနဲ့ပြောရရင်လောင်နေပေါ့အမြဲတမ်းတွေးပူနေတယ်စိတ်ခံစားချက်ကထိရှလွယ်တယ်စိတ်ဆိုးလွယ်ဒေါသထွက်လွယ်တယ်တည်ငြိမ်နေဆိုတာမရှိသလို
စိတ်ထိခိုက်စရာတစ်ခုခုကြုံပြီဆိုရင်လည်းရှေ့ဆက်ဖို့ကိုရုန်းကန်နေရတတ်တယ်။ဒါကကိုကြီးကိုသေး၅ခုအကြောင်းကိုအကျန်းလောက်ရှင်းပြလိုက်တာဖြစ်ပါတယ်။ကိုကိုကိုလည်းချိန်ထိုးစဉ်းစားကြည့်လို့ရပါတယ်။ဟုတ်ပြီ။ဒါတွေသိသွားတော့ဘာကြိုးကျေးဇူးရှိသလဲ။ပထမတစ်ချက်ကိုကိုကိုနားလည်ဖို့ရောသူတစ်ပါးကိုနားလည်ဖို့ပါအထောက်အကူဖြစ်တယ်။ဥပမာအရင်ခေတ်ကအချင်းတစ်ပုဒ်ကိုပြန်လဲစမ်းသစ်ပြီးဖန်တီးထားတယ်။ close ဖြစ်တဲ့သူတွေကတော့လက်မခံနိုင်ဘူး။ဝိုင်းဆဲကြရောဖြစ်စည်းတဲ့ဘာညာပြောကြရော open ဖြစ်တဲ့သူတွေကတော့ဖန်တီးထားတာကိုမကြိုက်တော့ဒါလောက်ကြီးမတုံ့ပြန်ကြဘူး။ဘာသာရေးကို throw တာအမျိုးသမီးရေး LGBT အရေးတွေမှာလည်းဒီသဘောပါပဲ။ဒုတိယချက်ပေါင်းတင်ဆက်ဆံရေးမှာကိုအဆင်ပြေစေတယ်။တချို့မိသားစုမှာအဖေနဲ့အမေအဆင်မပြေဘူး။ဘာလို့လဲဆိုတော့အဖေကကွန်ဆင်ယာဂျိုရှနက်နှိမ်ပြီးတော့အမေကမြင့်နေတယ်။ဒီတော့ဘဝကိုအလေးနက်မထားပေါ့ပေါ့တန်တန်ဖြတ်တန်းနေတဲ့အဖေနဲ့အမြဲတကြက်ကြက်ရံဖြစ်နေရတယ်။ဒါကြောင့်တပားသူကိုပိုနားလည်လာတာနဲ့အမျှပိုကောင်းတဲ့ဆက်ဆံရေးတစ်ခုကိုတည်ဆောက်နိုင်တယ်။ဒါမှမဟုတ်လေဘလို့မှညှိလို့မရဘူးဆိုတာနားလည်လာမယ်။လက်ခံနိုင်တဲ့လက်ခံလာမယ်။လက်မခံနိုင်ဘူးဆိုရင်လည်းလမ်းခွဲနှစ်ခုတည်းကတစ်ခုခုတော့လုတ်ဖြစ်သွားလိမ့်မယ်ပိတ်မိမနေတော့ဘူးပေါ့တတိယချက်ကိုနဲ့ကန့်ညီတဲ့အလို့ကိုင်ကိုရွေးချယ်နိုင်လာမယ်အောင်မြင်မှုနဲ့ပတ်သက်ပြီးလူများစုကသတ်မှတ်ထားတဲ့စံတွေထဲမှာအပေါင်းအသင်းများရမယ်ဝန်ဆန့်ရမယ်နှဝက်ကျေရမယ်အသင်းဖွဲ့နဲ့လုတ်လုတ်တတ်ရမယ်ဒါမှအောင်မြင်နိုင်မယ်ဆိုတဲ့အချက်လည်းပါတယ်အဲ့ဒီမှာတင် introvert တွေကဘာမှကိုဖြစ်ထွန်းတော့မှမဟုတ်တဲ့သူတွေလိုဖြစ်ကုန်တယ်အဲ့ဒီစိတ်ဖိအားကိုအတွင်ဆွဲသမားတော်တော်များများခံစားပူကြလိမ့်မယ်။တကယ်တော့အတွင်ဆွဲသမားတွေနဲ့ကန့်ညီတဲ့အလုပ်တွေလည်းတပုံကြီးရှိပါတယ်။အရာတွေကိုသာတေချာလုပ်မယ်ဆိုရင်အောင်မြင်နိုင်ပါတယ်။ခုနကလိုစကားတွေနားယောင်ပြီးတာနက်ဝကင်းပါတီတွေပွဲတွေလိုက်တက်မနေနဲ့စိတ်ရိုက်ပြီးငွေကုန်ရတာပဲအဖက်တင်လိမ့်မယ်။ကိုယ်တိုင်လည်းအတွင်ဆွဲသမားမှုအတွေ့အကြုံဝေမျှရရင်ကိုယ့်လူကိုယ်သာထူးချွတ်အောင်လို့နက်ဝတွေကသူကလိုလိုကိုစီရောက်လာလိမ့်မယ်အဆက်တွေတို့ပါရနာတို့ကလိုအပ်တာမှန်ပြီမယ်ကိုကသွားရှာမှမဟုတ်ပါဘူးသူတို့ကလည်းကိုကိုလာရှာတတ်ပါတယ်နောက်ပြီးအသင်းဖွဲ့နဲ့အလုပ်လုပ်တတ်ခြင်းမှာအရေးကြီးတာက extrovert ဖြစ်ဖို့မဟုတ်ပါဘူးဒီခံတတ်တာနားလည်ပေးတတ်တာသဘောထားကြီးတာသစ္စာရှိတာစတဲ့အချက်တွေကပို့ပြီးတော့အဓိကကြပါတယ်စတုထအချက်တကူကြီးဖွံ့ဖြိုးမှုအတွက်အရေးကြီးတယ်သင်ရှားတဲ့ဥမာဆိုရင်တော့ကွန်ဆင်ယန်ဂျူရှနက်ဆိုတဲ့ကိုကြီးကိုသေးပေါ်အဲ့ဒါမြင်မာတဲ့သူတွေဟာဘယ်လို့မှမဆိုအောင်မြင်မှာထိတ်တန့်ရောက်မှာအသေးကြပါပဲယုံကြည်ခံရမယ်လေးစမ်းခံရမယ် personal brand ကိုခိုင်ခိုင်မာမာတည်ဆောက်နိုင်ပါလိမ့်မယ်ပစ္စမအချက်စိတ်ကျမ်းမာရေးနဲ့ပျော်ရွှင်မှုအပေါ်အထောက်အကူဖြစ်တယ်ဒီမှာကြတော့ introvert တွေကပြဿနာနည်းနည်းရှိပါတယ်ကိုဗစ်တုန်းကအပြင်းဆွဲသမားတွေအထီးကျန်တယ်လို့တော့မဖြစ်ကြပေမဲ့မျိုးတိတ်ထားတာများခြင်းကရေရှည်မှာအဆင်မပြေပါဘူးထိကစိတ်ထိခိုက်လွယ်မယ်ပောက်ကွဲလွယ်မယ်ဒေါသထွက်လေသူတွေကတော့ပြောမနေနဲ့တော့ဘာမဟုတ်တာလေးကအစသူတို့မှလောင်နေရတာဘဝကိုလည်းမကြည်နဲ့ကြတာများတယ်သူတို့နဲ့ပတ်သက်ဆက်နေသူတွေမိသားစုဝင်တွေကိုပါအမြဲစိတ်ပင်ပန်းနေစေတယ်အဂရီအေးပဲဖြစ်မယ်ဆိုရင်တော့သူကိုယ်တိုင်လည်းအေးချမ်းမယ်သူပတ်ဝင်းကျင်ကလည်းအေးချမ်းရမယ်ဒီကိုကြီးကိုသေးတွေကမျိုးရိုးပီစားနဲ့ဆိုင်တယ်လို့ပတ်ဝန်းကျင်နဲ့လည်းဆိုင်ပါတယ်နေချာရောနေချာရောပေါ့ဒါကြောင့်တယောက်နဲ့တယောက်တော့တူကြမှာမဟုတ်ပါဘူးဆိုရွာခက်ထန်တဲ့ငယ်ဝါမျိုးရှိခဲ့သူဟာသူ့ဘဝကိုကကြမ်းတမ်းနေအတွက်သူရှင်သန်ဖို့ကိုပဲဦးစားပေးတတ်တာမို့ agree evenness မှာအားနည်းသွားတတ်ပါတယ်အသက်ရွယ်ကြီးရင်လာတာနဲ့အမျှလေပြောင်းလဲလာတတ်တယ်လို့တချို့သောသူတေသနာတွေကဆိုပါတယ်အစ်တွေကိုလက်မခံနိုင်တော့ပဲရှေးရိုးဆွဲလာတာဘဝကိုပို့ပြီးလေးလေးနက်နက်ဖြတ်တန်းလာတာလူတွေအများကြီးနဲ့ရှုပ်ရှုပ်ရှက်ရှက်မနေကျင်တော့တာသဘောကောင်းလာတာတော်ယုံဘာမဟုတ်တာလေးတွေနဲ့မလောင်တော့တာစသဖြင့်ပေါ့လေ Self discovery is never ending journey ဆိုတဲ့အတိုင်းပေါ့ကိုကိုကိုရှာဖွေတယ်ဆိုတာဘယ်တော့မှမဆုံးနိုင်တဲ့ခီးစဉ်တစ်ခုဖြစ်ပါတယ်ပိုတိလာတာနဲ့အမျှဒီလောကကြီးတွေကိုကိုကိုဘယ်မှာနေရာချထားရမယ်ဆိုတာပို့ပြီးတော့
တည်လာပါလိမ့်မယ်ဟုတ်ကဲ့ဒါကတော့ဆရာဖြိုတီဟာရဲ့တည်ထားတဲ့ကိုကြီးကိုဆိုရေးဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မှုကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်နောက်နေ့များမှာလည်းကောင်းမွန်တဲ့စာကောင်းပေမွန်တွေကိုရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကိုချန်နယ်သက်တဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ